အဘွားဆေယာဝွန်ကျွန်တော်အမှုထမ်းစဉ်ကခန္တီမျိုးဟာမဖွင့်ပြို့မတုတ်တတ်သေးဘူးမစီကားသေးဘူးဈေးရလို့လဲဟုတ်တိပတ်တိရှိတာမဟုတ်ဘူးတာငားရှာတယ်အမဲသားလောက်ကင်တူတအုပ်ပဲရှိတယ်ခေါ်ဆွ့လို့ခေါ်တယ်ဒီတိုင်းအမဲပေါ်နိုင်တာမဟုတ်ဘူးနှွားကအဖိုးတန်နေတောင်သူတွေကနှွားတွေကိုဖတ်ထားရတော့မှာတနည်းတော့ကျွန်တော် အိုပီဒီမာထိုင်ပြီးလူနာရီကြည်နေတော့ခေါသွရောက်လာတယ်။သူ့ခမယာမျက်စိပြက်မျက်နှာပြက်ချွေးတွေတန်တွေနဲ့မျုံးသားကြီးရောက်လာတော့လူနာရီကသူ့ကိုဖဲပေးတိမ်ပေးကြာရတယ်။သူကအိန္ဒိယနွယ်တဲ့လူမျိုးဆိုတော့စကားပြောတဲ့အခါအိန္ဒိယနွယ်ပွားတို့ထုံးစံအတိုင်းမပီဘူး။နာဂတော်တဲ့မှာရှမ်းအတိုင်းအဝိုင်းမှနေတဲ့သူဆိုတော့သူ့စကားတန်မနေကယူဆိုင်နားထောင်ရတယ်။ ဆရာက si ြီးကဲပါဦးကျွန်တော်နှမလေးတည်တော့မယ်နှမလေးတည်တော့မယ်ငိုတမ်းပါကြီးနဲ့အတန်ကဝဲလီတော့မင်းနေနှာထောင်ရတယ်နှက်တွေကလည်းတရှုံရှုံလုံနေလိုက်ရင်ပြောနေရှာတာဘာဘာဖြစ်တယ်ခော့ဆူပြန်ပြောပါဦးကျွန်တော်နှမလေးခလေးမွေးလို့မရဘူးဆရာကြီးဟာဒါဆိုရင်ဒီကိုခေါ်ခဲ့လေဒီကိုရောက်ရောက်ချင်းငောင်မွေးပေးပါပေါ့မရဘူးဆရာကြီးမဖြစ်နိုင်ဘူး ခေါ်စွးသွားခေါ်ကြီးမဖြစ်နိုင်ဘူးဘလို့ထမ်းမလဲဆရာကြီးလူတွေအများကြီးလို့မဲနှမလေးကိုကဲပါဆရာကြီးရဟာမင်းနှမဒီကိုခေါ်မလာရင်ငါဘလို့လုံးငွေးပေးရမလဲခေါ်ဆွ့ရဒုက္ခပါပဲဝီးတယ်ဆရာကြီးတမိုင်ခွဲတော့ဝီးတာကြီးသူစကားကြတော့ကျွန်တော်မျက်မှောင်ကြုံမိတယ်နေပါဦးခေါ်ဆွ့နေတာဆေးရုံအောင်နာတယ် စေးယုံဝင်ထိတ်ကလှန်ကြည့်ရင်သူ့အိမ်မြင်နေရတာဘာရီလာပြောနေတာလဲ။အော်သူ့နှမလေးအိမ်တောင်တယ်မှုအိမ်ခွဲပြီးဟိုးတမိုင်ကြော်ကြော်မှာသွားနေတာများလား။စေးယုံကမိဖွားဖို့ပစ္စည်းဆောင်တာခေါ်ဆွသွားထန်းခဲ့ကြီ။ဘလို့ထမ်းမလဲလူတွေအများကြီးလိုမှာကျဲ့တော့မှာအဲ့ဒီအချိန်မှာ OPD ကိုစည်းလာတောင်းတဲ့သူ့မိတ်ဆွေတစ်ယောက်ကသဘောပေါက်ပြီးဝင်းရှင်းတော့မှလင်းတော့တယ်။ ខោស៊ូပြောနေတာទゥណណ្មាមဟုတ်ဘူးတဲ့ណွားម៉ាលីကိုပြောနေတာတဲ့ភីក៏ប្រីតតបបានបានតណាលះអងញ៉េយីរីណេយីរីចាំពីសៀវឹងឡាបិ່ນនោះលុណណ្មាលុပဲធិមីតាប៉ុច h ដਾចោមូថានខေါ်ឡាជីលុរីអមាជីលុទេលុទゥပြောနေတာបាឡាមេត្រីអងខ្វេះសិពិសេសរីយូជីហុកកែសៀាប្លេដាណេតានសិនថេមិនេះស៊ីណេអវិញញ៉ែតេកកជីលែបាបាស៊ី OBD ကလ ুনা တွေကိုခော့ဆွစီကအပြင်းမာလာကြဖို့မိတာယခင်ခဲ့ရတယ်။ကျွန်တော်တို့နှစ်ယောက်ခက်သွက်သွက်တုပ်ချေတင်ခဲ့ကြတယ်။သူ့နွားမလေးရှိတဲ့အရဲ့ရောက်ခါနေတော့ဆိုင်းတန်ဘုံတန်တွေတူရာကတဖြည်းဖြည်းကျေလောင်လာတယ်။တရွေ့ရွေ့နဲ့ဤလာတော့တီချင်းစိကမထိန်နိုင်ဘူး။မါလုံးနေကြတာလဲခော့ဆွနက္ခနာပေးနေကြတာ။နွားကလေးချောချောမောမောမွေးနိုင်အောင်လို့မင်းပေးတာလား မဟာဘုရားကြီးအင်းဒီနာချင်းရှန်းတွေကတနာလိုဝိုင်းကူကြတာဂျူတစ်ချောင်းကလည်းစီဝိုင်းလိုတားထားသေးတယ်။နွားမကမြေကြီးပေါ်မှာလဲနေပြီးသူတို့မွေးဖို့စ조사နေကြတာအတော်ကြပါသည်ထင်ပါရဲ့။ပရိသက်လည်းအစိတ်30ရှိတယ်။ဆိုင်းတန်ပုံတန်တွေကလည်းဘေ ठी ဘေ ठी တချမ်းချမ်းနဲ့ကျွန်တော်တို့လာတော့မှပိုပြီးအားဆိုင်တီးနေတယ်လို့ပဲ။ တားထားတဲ့ဂျိုးဝိုင်းနဲ့ကျွန်တော်ခယူဆိုင်မနေနိုင်ဘူး။နွားမဖင်ကနွားကလေးခြေရောက်ကထွက်နေပြီ။သူတို့အဲ့ဒီခြေရောက်မှာဂျိုးချီထားကြတယ်။ခေါ်ဆုကတော့စီဝိုင်းထဲဝင်ကန်ပြီးဥသုံးချင်ညွတ်နေသေးတယ်။သူ youngji လို့အယူအတီပြေးတာထင်ပါရဲ့။တစ်ပင်ရဲ့ကပရိတ်သက်ကကျွန်တော်တို့ကိုလှမ်းကြည့်နေကြတယ်။ခေါ်ဆုနွားလေးခြေရောက်မှာခြီထားတဲ့ဂျိုးကမလှုပ်တာလေ။ မွေးမမွေးနိုင်မလားလို့ကျိ व, ုးနဲ့ချီပြီးဆွဲထုတ်ကြည့်တာဆရာကြီးကျွန်တော်ဒေါသဖြစ်ပြီးစိတ်ထဲကနေမအေးနှမနဲ့ပြပြနစ်နဲ့ဆဲမိတယ်နောက်တော့မှသူတို့မတိရှာလို့မွေးကျင်ကြတဲ့စိတ်သောနဲ့လုံမိလုံရလောက်ကြတာနေမှာပေါ့လေလို့တွေးမိတယ်နှွားကလေးချက်တော့တစ်ချက်တစ်ချက်လှုပ်သေးတယ်သူတို့အစဉ်အပြင်းကြည့်ရတာနှွားကလေးချက်တော့မာကျိုးချီ ပအောင်လုံးလောက်တုတ်တဲ့တစ်ပင်ကိုချိုးပတ်ပြီးနဂကနာကဆိုင်းချက်နဲ့ညာတန်ပေးပြီးဆွဲထားကြတယ်ထင်မရဲ့။တေးချအောင်လို့နောက်တစ်ချိန်လောက်ဆွဲပြစမ်းပါလို့ပြောလိုက်ရင်သူတို့လှုပ်ပြကြမှာ။ဒါပေမဲ့ကျွန်တော်ဒီလောက်မမိုက်မဲဘူး။နွားလီခြေရောက်ကချိုးကိုဖြေးလိုက်ကွာမြင်မြင်။ခေါ်ဆွကတုံတုံရရင်နဲ့ဖြုတ်နေရှာတယ်။ ကျိုးပြုတ်နေတော့မှပဲနှောင်နာကနေဆရာကိုအားကိုးရမှာပဲဆရာရဲ့ဆိုတဲ့စကားတန်ချလှဲ့ကြည့်တော့ခန်းနီကတလေးဆန်မွေးမြူရေးကုတရေး Inspector ကုခန့်ချွန်နဲ့နောက်တရောက်ရင်းစိန်တီမွေးကုကောလေเจ้าကပူပူနွေးနွေးဆင်းပြီးဒီမှာအမှုလာထမ်းတဲ့တလေးဆန်ဆရာဝန်လေးဖြစ်နေတယ်။ဟာမင်းတို့နှစ်ယောက်ရှိနေပါရဲ့နဲ့ငါလာခေါ်ရဲကွာ။ဟိုမှာလူနာရီတောင်းမှန်ပစ်ခဲရတာ ကျွန်တော်လူလေကျူးစားထားတာပါပဲဆရာရေမရလို့ကျိုးနေစွဲတာမင်းတို့အစွဲခိုင်းတာလား။ຢာများရမလားလို့ပါဆရာ။မင်းတို့အမမင်းတို့အတော်တွေမွေးတော့မှအဲ့ဒီလိုကျိုးနေစွဲကြွာ။ကျွန်တော်သူတို့ကိုဆဲလောက်ဆူလောက်အောင်ခင်မနေတော့ဂယုနာတော့တော့နဲ့ပြောမိတယ်။နွားမကြီးကတော့ဘိုက်ကနေလားပင်ကလည်းပင်မဲ သူအာဝေနိကဒုက္ခသူမျက်လုံးစုံမှုပြီလဲအိတ်နေရကမျက်လုံးကိုမဖွင့်နိုင်တော့ဘူးမျက်ရွတ်တစ်ချက်တစ်ချက်လှုပ်တယ်နှာခေါင်းမှာထွက်သက်ဝင်းတက်ရှိတည်တယ်နှာခေါင်းနားကမျက်ပင်လေးတွေလေတိုးလှုပ်တာတွေ့နေရတည်တယ်ကျွန်တော်မှာပါလာတဲ့ဒါကအဒီခိကအိန္ဒိယပြည်ထားနှွားကိုပိုက်ခွဲတာနှစ်လက်မခွဲသုံးလက်မထက်ပိုလှိလို့မရဘူးအစွန်းပြပြီလာခဲ့နောက်တစ်ဖက်နှစ်လက်မ ตวีဓာတ်မတူတော့ဘူးလာစံနောက်ပိိတ်တချာတလွှာပြီးတလွှာဖျက်ရတာကိုခန့်ချွน์တို့ဆင်ရတပဲ့လဲလာကြิจักไก่จักဖျက်จักซွဲจัก ਨੇ လူရရအောင်ตวายရတာนွားမတအိမ်เทးကนွားကလေးကို བྱ ောင်းပြန်ซွဲထုတ်ငွေပေးခဲ့ရတာนွားကလေးလဲအပြင်းယောက်ရောဘယ်လေးဖက်ပြေးနိုင်မလဲခိတ္တပတ်မတ်တက်ရပြီထိုင်ကြตวาราဘဇက်ကလဲလူလိုဆိုရင်တော့ ဝဲဝဲလို့အော်ရနေမှာပေါ့ဘေဟေဟေဘေဟေဟေနဲ့မိရှာရယ်ပြိတဲ့ဝိုင်းအောပါပေးကြတယ်နွားမကြီးဝေဒနာအတော်ခံထမ်းရတော့မထနိုင်ရှာဘူးဒီလိုနဲ့နွားကလေးအသက်လဲနေနိုင်ခဲ့တယ်ကုခန့်ချွန်တဲ့သူ့တပည့်ကိုနွားမကြီးဖိုက်ပြန်ပိတ်ရင်မှားစရာတွေມາရတာမင်းတို့မှာစေးထိုးတဲ့ခန်းတွေနဲ့ဒီနွားမပနက်စလင်ထိုးပေးလိုက်ကြ တခါထိုးပနက်ဆီလင်လေးလုံးထိုးသူတို့ကိုပြန်ပြီးတာဝန်ပေးခဲ့တော့သူတို့လည်းကြည်ကြည်ဖြူဖြူပါပဲဟုတ်ကဲ့ပါဆရာ့တဲ့တမနဲ့ကျွန်တော်စေးယုံစောစောသွားဖို့မနဲ့စာစားမလို့ထမင်းကြမ်းစားနေတော့အရှိကလည်းဆရာကြီးဆရာကြီးလို့ခေါ်တမ်းကြလို့ထွက်ကြည့်တော့ခေါ်စွ့နဲ့နွားမသားအမိတွေ့ရတယ်ဟာခေါ်စွ့နွားမဘာဖြစ်ပြန်ပြီလဲနေမကောင်းဘူးလားနေကောင်းနေစရာဒါဖြင့်ဘာလာလောက်တာလဲ နွားကြောင်ရင်စီလာတောင်းတာလား ODP ကိုတော့လေမဟုတ်ဘူးဆရာကျွန်တော်စဉ်းစားကြည့်တယ်ပြီးတော့မိမနဲ့လည်းတိုင်မြင်တယ်။သူကလည်းဟုတ်တယ်တဲ့သူလဲသဘောတူတယ်ဆရာ။ဘာကူသဘောတူတာလဲခေါ်ဆွဲ့ရဲ့ကျွန်တော်တို့နှစ်ယောက်အပြန်အလှန်စကားပြောနေတော့အိန်းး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 း အေးရှိမှာနွားမကြီးမြက်တွေစားနေတော့နွားပေါက်ကလေးကနှုတ်ရီတပြွပြွစိုးတော့နွားမကြီးကသူ့အစာစားတာရက်ပြီးနွားကလေးနှုတ်တိုက်နေတယ်။ဆီယာသူ့အသက်ကိုကယ်ခဲ့တဲ့ဂျေဇူးရှင်ပဲ။ဒါဆီယာတမိဖြစ်သွားပြီ။ဆီယာမကယ်ရင်ဒီကောင်းမတည်ပြီ။ဒါကြောင့်ဂျေဇူးလာဆက်တာ။သူတို့တာအမိဆီယာကြီးလာပို့တာ။ဟာမလုံနဲ့ပြန်ခေါ်သွားခေါ်စွငါနွားမမွေးချင်ဘူး။နွားပေါက်ကလေးကဆီယာသားအတွက်အဖော်ဖြစ်မှာပါ။ တက်စီလိုလဲရတယ်လေကျွန်တော်ဇနီးတဲ့အုံအုံနဲ့ตาထွန်းထွန်းကိုလှမ်းကြည့်လိုက်တယ်ဇနီးတဲ့ကတော့လူချင်းဟမပေါ်ဘူးตาလေးကတော့ခလေးဆိုတော့နွားပေါက်ကလေးလူချင်းစိတ်ပေါ်နေပုံရတယ်နွားပေါက်ကလေးကလည်းချက်စီယာလေးဒါပေမဲ့ကျွန်တော်ပဲမွေးနိုင်ပါလေစေးရုံတာဝန်တစ်ဖက်နဲ့တပေတပန်းလူဖို့ကလည်းမရှိအုံအုံခင်ယာသူ့အလုံးနဲ့သူ တားနဲ့လူနာလဲလူနာခြံဆိုင်စားတဲ့ဥပါတုကိုခေါ်ပြီးနှွားသားအမိအက်လိုက်တယ်။ထွန်းထွန်းနှွားနှုတ်တောင်းရတာပေါ့ဆိုရဲစိတ်ကူးဒီထက်မပိုဘူး။ခေါ်စုကလည်းသူခမညာအိတ်မပြောစားမဝင်တော့အောင်ခန်းစားပြီးပြည့်နေတဲ့ဆန်နာပြေလူခြေနက်ပြီးပြန်သွားတယ်။1985မန္တလေးစေယုံမှာကျွန်တော်ပြောင်းပြီးအမှုထမ်းရတော့တနေ့မနက်မှာဥပါတုကျွန်တော်စီစုံစမ်းပြီးရောက်လာတယ်။ ဦးဘတူဘယ်တော့ကရောက်တယ်လဲမလှုပ်ပေးရမလဲပြောဆရာကျွန်တော်ရောက်တာနေ့ရက်ရှိပြီဆရာဒီကိုပါလာရောက်တာလဲဖះဘူးလာကြတာလားတားမောင်းခင်းလိုက်နေမကောင်းလို့စိတ်ယုံလာပြတာဆရာအားရင်လိုက်ကြည့်ပါဦးသူပါဖြစ်မှန်မသိဘူးဆရာခဏခဏတက်နေတယ်ကျွန်တော်သူ့သားရှိရာအဆောင်ကိုလိုက်ကြည့်တော့သူ့သားကမိမ့်ပြီးအိပ်နေတယ်ခရိုနစ်တက်တာ next ယောဂါလို့ ဆရာဝန်ကြီးကမှတ်ချက်ချပြီးကုထုံးတွေနဲ့ကုသပေးနေကြတာဆရာဘိုက်ခွဲပြီးမှုပြီးခဲ့တဲ့နှွားသားအမိမှတ်မိသေးလားဟာကြာပြီပဲ1996 68C ကအနည်း၂0နီးမှအဲ့ဒါဘာဖြစ်လဲဆရာကျွန်တော်ကိုမိသားစုကိုပြီးခဲ့တာလေထွန်းထွန်းအတွက်တော့နှွားနှို့လေးဟာမှတ်မိပြီခေါ်ဆွတ်စီကနှွားသားအမိဟုတ်တယ်ဆရာ အဲ <ih> <Ch> pear, ine, a, kind of ့ဒီတာအမိကနေပွားလာတာအခုကျွန်တော်စီမနွားကူកောင်ရှိတယ်။ခြံတစ်ဖက်နွားတွေတစ်ဖက်နေမိသားစုဖူလုံနေအပြင်စုမိစောင်းမိတယ်ဆရာ။ကလေးတွေပညာဆုံးအောင်သင်ရတယ်။ဟုတ်လားဝမ်းတာတယ်။မန္တလေးကိုလာပြီးစေကူနိုင်တာဆရာကျေးဇူးလို့ပြောရမှာပဲ။ကြံတဲ့နွားတွေရောင်းပြီးဆရာကျေးဇူးဆက်ချင်တယ်ဆရာ။ဟာဟာမလုံနဲ့မလုံနဲ့ဆက်เสียရမလိုဘူး။ဒါဖြစ်ရင်ဘလို့လှုပ်ပေးရမလဲ။ တကယ်လို့နွားတကောင်လောက်ရောင်းမယ်ဆိုရင်ခေါ်စုကိုနည်းနည်းပါးပါပေးလိုက်ပါမူလအရင်အမြေကသူ့နွားလေးဟုတ်ကဲ့ပါဆရာအဲ့ဒီนี่ကဆေးရုံမှာအကြီးကြီးတဲ့လူနာរីခွဲရဆေးရတယ်တကယ်ဆိုရင်အဲ့ဒီလူပင်ပန်းပန်းခွဲစိတ်ပြီးရင်လူလဲအတော်မောဟိုက်သွားဖို့ကောင်းတာပေါ့ဒါပေမဲ့ဥပကူရဲ့ပြောစကားတွေကြောင့်ကျွန်တော်မှမမောပန်းတယ်လို့ပါပဲပြီးတော့ตาဝက်ချံ ပါတီတို့កောင်ស៊ីတို့លမ်းញွံ့ចက် ਨੇ ខណ្ឌីမှာဝင်មွေးចាយាណាជីណាកានីប្រូកိတ်ဝက်တွေဝင်មွေးចារាទ ুরু កាលမ်းញွံ့ចက်អាយអលុតបោអភិទ្ធមွေးចារាណែបៃឧអងជីកញ្ញាទ ুরু កមွေးတဲ့ဝက်ឆោកောင်ខ្នះកောင်គូអយេតាជីជី ਨੇ ទូតាតមីតောင်ឌីលូសំ shop យេឡាមីជិនជាវេអយេតាជីជី ਨੇ តាមွေးដាសេចកាបារាមហုပ်ប៊ូអតាឌូជិនចារាអតាឌូយិងទ ুরু ប៉បព័ចាមេ အဲ့ဒီအခါစားရခင်းများဝတ်တာစားရအောင်တော်မယ်။ဒီလိုစိတ်မျိုးနဲ့အရေးတကြီးကြီးလုပ်နေကြတာ။ဝက်အရှင်တဂရန်ဂရန်၊နရွဲ့တလှုတ်လှုတ်အမီးတရရန်ရန်ကြီးတွေကိုပဲသူတို့မျက်လုံးထဲမှာတုံထက်သားတွေဝက်တူးတွေဝက်လက်ပြုတ်တုပ်တွေဝက်ပုံးရီဟင်းလိုမြင်ကြရတဲ့ချင်းမရဲ့။ဇနောနာမဲထုံမပြောခြင်းနဲ့အရာရှိကြီးပါတီမာယောကောင်စီမာယောအကြီးကြီးပုပ်ကိုကြီးက သူမွေးထားတဲ့ဝက်ကိုတိတ်ကြွားတယ်မမြားပါဘူးနှစ်ကောင်နဲ့အစီအဝေးတို့ပွဲလန့်တို့လူစီစီဆိုရင်သူ့ဝက်တွေအကြောင်းဂုံဖော်ရတာအမုန်းသူ့ဝယ်တဲ့ကျင်းတက်လေးတွေနဲ့တမိနစ်တည်းဘွာဝက်၃ကောင်ကျွန်တော်ဝယ်ထားတာသူမသိဘူးသူခဏခဏကြွားလွန်းလို့ကျွန်တော်စိတ်ထဲမှာပြုံးနေမိတာအချိန်ချင်းကျွန်တော်ဝက်ချံကတိတ်မကျဲဘူးခက်ချင်းချင်းပဲဝက်၃ကောင်ခြေလေးငါလှန်သွားယုံရှောင်းလို့တိန်လို့လွယုံပဲ ပြီးတော့ចံခင်းကတិតាចံခင်းပေါ်မှာမှဝှចံခင်းထားတာဝှចံကိုလဲဝှជីကိုအလဲရအချင်းရတက်တာအောင်ខောက်မူးပြန့်လိုခင်းထားတော့တချို့ဝှជីကသူ့បាទា ሾ លစင်းသွားတော့ឆံတန့်ရှင်ពីតាဖြစ်ကြយောဝှចံတွေကိုစီတာကလဲ ਨੇਨੇ ချဲထား하ထားတော့ဝှជីរောက်ကចံတဲ့ចុនနေဝှសាကျင်းကို၃កောင်အထက်တခုပဲသိမ့် مج ီးဘူးအိမ်နောက်ဖေးမှာဝှសាဦးနဲ့ဝှសាခက်တဲ့ខွက်တခုရှိတယ် ရေအိမ်နားမှာဝဆာအိုးတအိုးနဲ့ဝဆာခက်တဲ့ခွက်တခုထားတယ်။ဘသူဖြဖြရေအိမ်သွမ်း့အပေါဘဲဖြဖြအလေးဘဲဖြဖြနောက်ဖေးထွက်ရင်ဝဆာမီဖို့ကြောင့်အတွက်ကတခွက်ခက်ပြီးဝှက်စင်းနဲ့ထည့်ရတယ်။တမိသားစုလုံးဒီလိုမှားပြီးတင်ထားတာ။အစာထည့်လိုက်ပြီးဆိုရင်ဝက်တွေကအတန်ကြားတာနဲ့အိမ်နေရကလူးလဲထပြီးဂလုဂလုဂယုဂလုအကုန်လုံးကိုတိုးဝှေ့လူရဲစားကြတာ။ ဝဆခြင်းပြောင်းရောရေအိမ်ကစင်းလာရင်လေရေအိမ်အစင်းမှရှိတဲ့ဝဆာဦးတွေကတခွက်ခတ်ပြီးဝဆခြင်းနဲ့ခတ်ထည့်ရတယ်ဝတ်တွေကအလူအရဲ့ရောက်လာပြီးဂလုဂလုကီဥဆိုပြောင်းနေအောင်စားပြစ်ကြတယ်ဝတ်ချီတော့ခွာတွေကကြမ်းကြាច់ညက်ထားတော့နာပြီးတက်ကြမထောက်နိုင်ဘူးစားပြီးရင်လဲအိတ်နေကြတာပဲ မိသားစုဝင်တွေကခရူးဆိုင်ကြအကူနာကလေးလေးဝတ်မွေးတာဝါဒနာပါတော့ဂျင်တော့ဝက်တီမှာမဝရင်ဘဲဝက်ဝါအောင်မှလဲဂျင်တော့ဇနီးကဝက်ချံကိုပြီတော်တာဝက်ချံလို့နာမည်ပေးတယ်ဘာလို့ဒီနာမည်ပေးတာလဲလို့မေးရင်တော်ယုံလူကိုမဖြေဘူးလူရင်လူယုံဆွေမကင်းမျိုးမကင်းမှသူပြောမယ်ပြီတော်တာစီမံကင်းရဲ့ဖခင်ကြီးဝင်းကြီးချုပ်ဦးနုကဂျင်တော့ကိုတရုပ်ပြီလေးလာရေးခရီးလွတ်တောင်းက တရုတ်ပြည်ကတပိုင်းတနိုင်ဝမ်မွေးမြူကြပုံကိုကျနော်လ ీల မှတ်သားခဲ့လို့လေတရုတ်လူမျိုးတွေလည်းတပိုင်းတနိုင်ရဆူပောင်းရမွေးကြတယ်မာတီတို့ကောင်စီတို့လိုမွေးကြတာမဟုတ်ဘူးသူတို့ကအဝက်ကိုစူပူးလို့လဲသဘောထားတယ်လူဆွေမျိုးအချိုးတူလို့သဘောထားရမယ်တဲ့ဒါကြောင့်ကို့ဆွေမျိုးမိသားစုဝင်လို့ချစ်ခင်ကြောက်ရရရမယ်တဲ့ ကျွန်တော်ဆေးုံမှာလူနာတွေကိုတနေ့သုံးကြိမ်မင်္ဂလာပါလို့နှုတ်ခွန်းဆက်သလိုပဲကျွန်တော်အင်သားတွေကကုဝက်ကိုကျမ်းမာရေကိစ္စဆောင်ရဲတိုင်းကြွေးမွေးနေတော့အဝတ်တွေ၀ရတော့တာပေါ့သူတို့နေထိုင်မကောင်းရင်ကျွန်တော်တို့ချက်ချင်းတိနိုင်နေလေနောက်တော့အကြီးကြီးပုပ်ကိုကြီးကကျွန်တော်ကိုချော့မော့ပြီး၀တ်တွေမွေးတာဘလို့မွေးတာလဲမိရှာတယ်ကျွန်တော်စိတ်ဓာတ်မကောင်းဘူးအဲ့ဒီပုပ်ကိုကို၀တ်တွေဘလို့မွေးရတယ်ဆိုတာမပြောဘူး ပါလို့မပြောတာလဲလို့မျိုးစင်အားရှိတယ်။ပါလို့မွေးမွေးနီးမပြောတာလဲဆိုတော့အင်းမပြောချင်လို့ကိုမပြောတာ။ကျွန်တော်ဝတ်တွေအထရောအမပါသင်ထားလိုက်တာလဲဝဝခြေတဲ့အချက်တစ်ချက်ပဲ။နောက်တစ်ခါတော့တီမွေးကုအင်စပက်ကကိုကန်ချွန်ကိုတိုင်းကျွန်တော်ကိုလာခေါ်တယ်။ခေါ်စုလို့တော့ချွေးရိတန်ရိနဲ့မဟုတ်ဘူး။ ဒါပေမဲ့သူ့အမှုအရာနဲ့မျက်လုံးအကြည့်နဲ့ပြောပုံဆိုပောက်ကြည်တာနဲ့လာရင်ကိစ္စအရေးကြီးမှန်တိလိုက်တယ်ဆရာနေပိုင်ကြီးကကြွားခဲ့ပါအောင်နဲ့ဆရာအရေးကြီးလို့တယ်ဘယ်ကနေပိုင်ကြီးလဲဥတာမျက်လားမဟုတ်ဘူးဆရာနေပိုင်ကြီးဥအောင်ကြီးပါဟေးဘာဖြစ်လို့လဲကောင်စီကမှုရထားတဲ့ဝမ်မာကြီးကလေးမမွေးနိုင်ဘူးဘယ်အယန်းနာပြီဒုက္ခဖြစ်နေပြီဆရာ အဲ့ဒါမင်း इं စပက်တာလေနောက်တိမွေးကုရှိသေးတယ်လေမရဘူးဆရာကျွန်တော်အစွမ်းကုန်တော့ကုန်နေပြီဒါနဲ့မထွေးအောင်နဲ့ကုခံချွန်းနဲ့၃လသားထွက်ခဲ့ကြတယ်မထွေးအောင်ကမိစေဣတာယူအောင်မလားလို့မေးတော့မယူဘူးយိုးយိုးပဲမွေးမယ်လို့လူမယူမယ်လို့ပြောလိုက်တယ်ကျွန်တော်ရောက်လို့မှဘာမှမကြသေးဘူး네ပိုင်ဦးအောင်ကြီးကမအူးမချွတ်ပြောလာတယ် ဝမ်မကြီးကမော်ပီပိုက်ကနာလို့မမွေးနိုင်လို့ဟောဟဲလိုက်နေတာကျွန်တော်ကသူအနာသက်တွေရိုက်ဖို့လုပ်နေတော့ပြောလိုက်တဲ့စကားကအတော်ပဲဟိဒီနေ့တော့ဝတ်သားစားရပြီတဲ့အဆကတော့ကျွန်တော့ကိုနောက်တယ်စတယ်ထင်လို့လှဲ့ကြည့်တော့သူ့မျက်နာကနောက်နေပြောင်နေတာမဟုတ်ဘူးအတီပေါ့ကြီးကျွန်တော့တော့ဒါငယ်ထိတ်တက်လာတယ်ဒါပေမဲ့စိတ်ကိုမနှဲထိန်လိုက်တယ်သူတို့ခေါ်လို့လဲလာမွေးပေးရသေးတယ်ဒါကျွန်တော့အလို့မဟုတ်ဘူး ตุดีโลสกาမျိုးဒီအချိန်မှာပြောတင်သလား तू ဟာ네ဘိုင်တယောက်လေအသက်ကိုမှန်မှန်ရှူသွင်းပြီးဝတ်မကြီးကိုခွဲပြီးမှုေးပြီးမလားမခွဲတော့ပဲလှည့်ပြန်လายာကောင်းမလားဒေါသမလားနေဒေါသကိုအဝေးဒေါသမဖြစ်ရဘူးကိုအဝေးဥဟောင်ကြီးကျွန်တော်ခမးขอလูလာတာเนาะဝတ်မွေးရအောင်လာတာဆရာဝန်ဝတ်သက်တမမဟုတ်ဘူးကျွန်တော်ပြောတာကိုကြားတော့သူမျက်နှာပြက်သွားတယ် ဝက်ကလူတော့မဟုတ်ဘူးဒါပေမဲ့မိဖွားကံဒီခံစားရတဲ့ဒုက္ခဟာလူမဟုတ်ပေမဲ့လေသူလဲအတော်ခံစားနေရမှာပဲကုကံချွန်ရောမထွေးအောင်ရောဝက်ကိုတလှဲကြည့်လိုက်နေပိုင်ကြီးကိုတလှဲကြည့်လိုက်จนတော့တလှဲကြည့်လိုက်ဖြစ်နေကြတယ်จนတော့ကိုခေါ်ပြီးမှနှင်လိုက်တယ်လို့ပဲဆရာရဲ့အလကားနောက်တာပါဆရာမွေးပြီးမှဖြစ်မှာပါသူချက်ချင်းမျက်နှာချိုးပြန်တွေးတယ် วะซูราลูลู่ตะอ๋นเเ้มาตะหยอกผิดๆอมว่าผิดๆตะอ๋นเเ้มามะหุบพูดีวะหม่าจีเจน่ออเพียงกะนี่ซั้นจีร่ออะเน้ซงง้าก๋องลู่มั่นนาตะเก๋มวยร่อขนะก๋องมวยเด้จี้นี่จาตู่รี่อาลงตะโบจาจาเรวะป๊อกต๋วยกะมะเมี่ยนมะซั้นเน่เฌาตู้หนี่จาดาวะหม่าจีมะผิดมิอ๋องก๋าวยูรี่ရှိเด่แบบซ้วยเผ่ทายะเรอูอ๋องจีรุตะโบจาวันตาหยามาพ่อ တကယ်လို့ဒီဝမ်မကြီးတည်သွားရင်သူတို့ထုချေလွာရေးရအောင်ပါလေ။ဒီကြားတဲ့ပြောပြပြန်ပြောလိုက်သေးတယ်။အဲ့ဒီညာကတော်တော်နဲ့အိတ်မပြောဘူး။နေပိုင်ကြီးကဆီယာရဲ့အလကားနောက်တာပါဆိုတဲ့ဇွလုပ်ပြီးအာလုတ်တန်ကြီးနဲ့ပြောတဲ့ကနားထဲတင်မှာအသေးမှဆွဲနေတယ်။ဦးအောင်ကြီးခမည်းတော်ဝက်သားစားကျင်ကြတယ်ဟုတ်လား။ဟာဆီယာကလည်းទីတဲ့အတိုင်းပဲ ဝက်သားကနှစ်လာနေလို့မှတစ်ခါစားရတဲ့အမျိုးဒီလိုဆိုရင်စားရစီမဲမထွေးအောင်သွားစေးယုံကိုပြန်ဤတာပလင်းယူချေမြ мян လာခဲ့ဒီလောက်တောင်ဝက်သားစားချင်ကြတာစားရစီမဲဤတာပလင်းလဲလာယောဝမ်မကြီးဤတာရေအများကြီးစွတ်ပြီးနှခောင်းပိတ်ထားလိုက်တာတေးပါလိယောဝမ်မကြီးလည်းတေးယောဝက်သားစားချင်တဲ့နေပိုင်ကြီးက တတက်တက်နဲ့ဆင်းရီတုံးယူကျေကွာဆိုပြီးအခုခိုင်းကလီစာကတက်တက်ခွဲချမ်းစိတ်ပြပြီးဝေချမ်းတော်တာပါပဲမိုးခိုသားတပိဒါပောင်းသားတပိဒါအသေးတဝက်ငါအိမ်ဖို့အရေးပိုင်းကိုတပိဒါဖို့ကွာအရေးပိုင်းကသူ့ထက်ရာတို့ကြည့်တယ်ဒါပေမဲ့တပိဒါပဲသူကစကန်းတော်ဝင်ခံမှုသုံးပိဒါတဲ့ရဲဝင်ကိုပောင်းသားတပိဒါဖို့ပါတရင်မှုကိုလည်းတပိဒါကွာ ပြီးတော့အရက်သေးကဥရလူတိန်အစိတ်သားအသာအယူတွဲပြီးလိုက်ကွာတောက်ကုတိုကန်ကစိုးတကွာဒေါက်တာတိန်လိုင်ကဝမ်မကြီးကိုခွဲလိုက်လို့မအောင်မမြင်ဖြစ်ပြီးဝမ်မကြီးတည်ရင်ငါတို့ဝတ်သားစားရမှာအခုတော့ကွာဆိုတဲ့ဇကားဆွဲပြီးအိတ်တဲ့အခါအိမ်မက်ဆိုကတ်တ်တဲအရင်တခါဝတ်ကြီးကိုချရဲခွဲတန်းကိုဆွဲမှတ်မိနေတာလေပါပါလေးမေ ဘဝတူဝန်ထမ်းချင်းအတူတူနဂတိုင်းရင်သားတွေအပေါ်မှာခန်ဒီမြို့လူသူအပေါ်မှာစေတနာမြစ်တာထားတဲ့သူတွေရှိတယ်။ဆောက်လုပ်ရေးကအင်ဂျင်နီယာကိုအောင်သူတဲ့ခန်ဒီဒေတာဖွံ့ဖြိုးရေးသူစိတ်ဝင်စားလို့တက်တယ်။ကျွန်တော်အလုပ်သူတို့ကိုကျင်းဆာတယ်။သူကိုယ်တိုင်လဲသူ့လုပ်ငန်းခွင်ထဲကနဂတိုင်းရင်သားတွေကိုမတရားသဖြင့်မခိုင်းဘူး။အတက်နိုင်ဆုံးနားလေခွင့်လွတ်တက်တယ်။တန်ရာတန်ကြည့်ပြည်တယ်။ သူနဲ့ကျွန်တော်ရင်းနှီးလာတော့တနေ့သူစကားအဆန်ပြောလာတယ်။ဆရာဒီနေ့လੁੱလဲ့ရင်းနှီးအထိတ်အမှန့်တရိတ်ဆန်အလှပြိုင်ပွဲမှာကျွန်တော်မှုည့်တဲ့ကြက်ဖကြီးဝင်ပြိုင်ခြင်းနဲ့ဒီအကောင်ကြီးအတော်လှတယ်ထွားလေထွားရယ်ဒါပေမဲ့ဒါပေမဲ့မှာသူစကားကိုခဏရပ်ထားပြီးဆက်ပြောတဲ့မပြောတဲ့စဉ်းစားနေတယ်။ဒါပေမဲ့ဘာဖြစ်သတုံးပြလੁੱလဲ့လဲ့လဲ့ပြောစမ်းပါတဲ့ရင်းမှုကြီးကြက်လေလှတာပဲ လာရာချင်းသူရင်ဒိုင်းတွေကပထမပေးရင်ပေးရင်ရင်းမှုကြီးချက်ကိုပေးလိမ့်မယ်ကိုအောင်သူရဲ့သူများချက်ဆိုရင်တော့ကျွန်တော်မပြောလိုဘူးတဲ့ရင်းမှုချက်နဲ့ပြိုင်လို့နိုင်ခြင်းရင်ဖြင့်ကျွန်တော်ကူညီနိုင်တယ်ဘာလို့လဲဘာလို့လဲလို့ကျွန်တော်ကမမေးနဲ့တကယ်လားလို့မေးကိုအောင်သူတကယ်လားเสียยတကယ်မ까ဘူးနှစ်개သုံး개လေးငါး개ပြャ ဒါဆိုရင်ညနေကြရင်ခမားရုံစင်းတော့ချက်ဖကိုယူခဲ့ခမားတယောက်တည်းပဲလားဘသူမှမခေါ်ခဲ့နဲ့ဘာလို့လဲဆရာဘာလို့လဲတွေမမေးပါနဲ့တရင်မှုချက်ကိုနိုင်ဖို့ပဲဟုတ်လားကျွန်တော်ချင်းဆိုတဲ့အတိုင်းညနေဆောင်ကြတော့ကိုအောင်သူသူ့ချက်ဖကြီးကိုပိုက်လို့ရောက်လာတယ်။သူ့ချက်ကိုတွေးလိုက်ကလေးကကျွန်တော်လဲသဘောကျတယ်။ကျွန်တော်လည်းကမ်းပြေးလိုက်တော့သူကလက်ဆွဲပြီးနှုတ်ဆက်တယ်။တစ်ဖက်ကချက်ကိုပိုက်လျက်ကြီးလေး ကိုအာသူခမားချက်ဒီနှစ်ပထမရာကိုရားရရစီမယ်ဗျာဒါကြောင့်လက်쇠နှုတ်ဆက်တာလားဟုတ်တယ်ဝမ်းတာတယ်ဆရာရင်ကျွန်တော်ချက်မွေးရဝါသနာပါတယ်တိန်ញင်တိုက်ချက်စုံလို့ပဲချက်တွေမွေးခဲ့ပူတယ်ကျွန်တော်ကိုအာသူရဲ့ချက်ကိုကျွန်တော်ကိုပိုင်ချက်လို့သဘောထားပြီးပြုပြင်ပြေးလိုက်တယ်ပြုပြင်နေဆိုတာတခြားမဟုတ်ပါဘူးသူချက်ဖားကြီးကိုတင်းกုတ်ไปလိုက်တာပါ သူကြက်ဖါကိုကောင်းကောင်းမွန်မွန်ပြန်ထုတ်ပေးလိုက်ပြီးချက်ချင်းပြန်မလွတ်သေးဘူး။မှောင်စပြိုးတဲ့အထိအချိန်ဆွဲပြီးလုပ်ငန်းကင်ငန်းတွေအကြောင်းတွေထွေရာလေးပါအချိန်ဆွဲပြောနေလိုက်တယ်။ဒါမှဒီကြက်ကျန်တော်သိပ်ပြီးပြေးလိုက်တာလူသိမ့်မရင်မိမှာပြန်ချိန်တန်တော့နှင်းလွတ်လို့မကောင်းဘူးဟုတ်လား။ကိုအောင်သူကျွန်တော်ဇနီးအောင်ရဲ့လက်ရည်လေးနဲ့ညစာစားတော့ပါလားလှုပ်လိုက်တယ်။ ကန်ဒီမှာအစာစားအာရယာရှားပါးတယ်ဟုတ်လားဒီလိုဖိမ့်မန်နဂါပြူလိုက်ရင် तू ကလည်းအလိုက်တသိပဲအော်ဟုတ်ပါရဲ့ဇကားကောင်းနေလိုက်တာညစာစားချက်ချိန်တော်ရောက်နေပြီဒီလိုနဲ့မောင်ရီပြိုးစားมาကိုအောင်သူသူချက်ဖာကြီးပိုက်ပြီးပြန်သွားတာပါပဲပြန်ခံဒီမှာစီယာစီဝါကူတာခဘလောက်ကတော့ရမလဲတဲ့တပြားတစ်ချက်မှပြီးစရာမလိုဘူးတဲ့ရင်မှုချက်ဖာနဲ့ရှင်မမှုကိုမယူလိုက်တာ เตลยว่เจตตาบดุม่าไม่เปียวเนเจซุบ่าเวเสียยตั้วบีหนอจิผะจีซุยะเยนเนาะจน่อโกลาเปียวแห่อูกู้ดแลมัตแตนาฆอเมียวตมีโกวินซาวนี่จน่อมะจาขณะตืบูเรโกวินอเยอะอมาจีเนตองหยาตั้วหลูตั้วเทซี่ยั่วหลูยั่วปะไลเนทินหวยแทบีเตลูเต မြေပြတ်မှာဝန်းနှန်းနေမွေးခင်တလာခွဲမွေးပြီးတလာခွဲခွင့်ခံစား권ရှိတယ်။မွေးကံဒီမှာမဟုတ်ဘူးကိုဝင်ရှိစားကလေးကตาဖွားနဲ့မိရက်ဆရာဝင်စီမှာ조비바이အပ်ကြရအပူအဆက်အငန့်တွေရှောင်းကြရတယ်ဟုတ်လားတောင်ပေါ်မှာဘလို့မိဖွားကြတဲ့လေကျွန်တော်စိတ်ဝင်စားမိတယ်။နာဂတွေကလည်းတန်ခွန်နာဂ၊လိုင်းနောင်နာဂ၊ဆွန်မရာနာဂ၊မိโซဖီโซအမျိုးမျိုးရှိတာကို တချို့လူမျိုးကတော့အမျိုးသမီးမိဖွားတဲ့အခါဖွား၏ဖြစ်ဖြစ်အိနီးနာခြင်းတွေကအတက်အရွဲကြီးကြီးအထိတ်အကြုံရှိတဲ့မိမ့်မဲ့ဖို့တူးစားနှစ်ဦးစားအနာမှရှိတတ်တယ်။နာကအမျိုးသမီးအများစုကတော့အနာမှကုပေါ်လောင်ဖက်မလို့ဘူး။တချို့ရွာမှာတော့အမျိုးသမီးဝမ်းနာနေစဉ်မဆိုင်သူဘသူမှအနာမှမရှိရဘူး။ရှိရမှာခင်မုန်းတဲ့ပဲ။ခင်မုန်းတဲ့ကဘာလို့ရမှာလဲဆိုတော့ကလေးကိုဖမ်းပစ်ရမှာ ကျေကျိုးပြည့်ဖို့စောင့်နေရမှာကိုဝင်ဆောင်တွေနဲ့တွေ့ဘူးဆုံးဘူးပဲ။သူတို့မိဖွားတဲ့နေနဲ့ကျွန်တော်ရောက်တဲ့အချိန်ကြောင့်ကြိုက်ဖို့ဆိုတာတော်တော်မလွဲတဲ့ကိစ္စ။သူတို့ခမယာကိုမှာကိုဝင်ရှိလို့ရှီမန်းတော်တိကျတတိထားမိကြတာမဟုတ်ဘူး။ဘိုက်တော်တော်ဆူလာမဟာငားမှာကိုဝင်ရှိနေပြီးဖြစ်ရတာလေ။ ဒီတော့သူတို <laughs> ့ဘယ်တော့မွေးမဲတို့ရရစာမှာမွေးခြင်း ਨੇ တာဦးတမိဦးတို့တင်းငွ ന്നി မနက်9:30မိနစ်မှာမွေးပြီးပါတော့ဆိုတာမရှိသလိုတာဦးစနေမီးလိုမွေးရလေမရှိဘူးကိုဝင်ဆောင်အရင်အမကြီးတွေ့လို့ဒီကလေးမလေးမိဖွားတဲ့ရက်အထိဒီရွာမှာစောင့်နေလိုက်အောင်မယ်လို့လဲကျွန်တော်မမနေနိုင်ဘူးတောင်မော်တက်ရင်ချောင်းတွေဖြဲ့ရင်ရွှေမုံရွှေစကြောက်စိမ့်အစအနကောက်တွေ့ရင်တွေ့မယ် နာကအမျိုးသမီးမီဖွာတာနဲ့ကျွန်တော်ရောက်ခိုက်ကြုံဖို့ဆိုတာအဝေးကြီးဒါပေမဲ့တနေ့မှာတော့လူပြည်ကအတဒဇင်းနဲ့နတ်ပြည်ကလွှတ်ချလိုက်တဲ့အတဒဇင်းထိပ်ဖြားခြင်းထိခက်ကကြုံရတယ်ရွှေတူရွှေစလေးလောက်ရတယ်ဆိုပါစို့တောင်မော်ကရွာလေးတစ်ရွာမှာလူတွေကအိတ်တအိတ်ကိုကြည့်နေအကဲခတ်နေကြတယ်ကိုအလုတ်ကိုလောက်ရင်မတိမတအောင်ကဲခတ်နေကြတယ်ဒီလိုနေထိုင်ကြပုံကထူးဆန်းနေတယ် လေဒါဖြိုးဖြည့်စင်တော့မဟုတ်ဘူးတခุกူတော့တခุกူပဲစုံစမ်းကြည့်တော့ဘာမှရေးရရရမပြောကြမတည်တလို့မဟုတ်တလို့ဘာမှမဖြစ်တလို့လို့လုံနေကြတယ်အိမ်မှာရှိတဲ့အဖွားကြီးတွေမေးပြန်တော့လဲဘာမှမဟုတ်ပါဘူးတဲ့ဘာမှမဟုတ်ပါဘူးလို့ဖြေနေချိန်မှာပဲအိမ်နေကညီးတမ်းတဲ့တဲ့ကြားလိုက်ရတယ်အမျိုးသမီးတစ်ယောက်ရဲ့ညီးတမ်းဝေဒနာတခุกူပြင်းပြင်းထန်ထန်ခံစားနေရလို့ညီးတဲ့ညီးတမ်းမြို့ သိंလိုင်းအကျံထုပ်အကျံထုပ်ဆန်းမင်းပါလို့မလဲနာကအမျိုးသမီးတယောက်အိန်းဲးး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  တဲ့ကြီးကအဖွာကြီးကိုတွားပြောတော့မှကျွန်တော်အိမ်ထဲဝင်လို့ရတယ်။အထဲရောက်တော့အမျိုးသမီးတစ်ယောက်အသက်20နှစ်အစိမ့်လောင်များဖြစ်လေမလား။အင်းကမဲမောင်းနေတာ။ကိုလီလက်ဝုံနေစီလားစီကြီးမတ်တက်ရက်နေတာ။ပေါင်နှလုံးကားရက်ကြီး။ထုံမှာကြိမ်ချိုးကြီးတစ်ချောင်းပတ်ပြီးအောက်ကိုတွဲလွှဲချထားတယ်။ကိုဝင်စားအမျိုးသမီးကအဲ့ဒီတွဲလွှဲချနေတဲ့ကြိမ်ချိုးကြီးကိုဆွဲပြီးညီးနေရှာတာ။ မိဖွာ့ဖို့ကြိုးစားနေတာကျွန်တော်ဆရာဝင်ပါကလေးမလေးကိုကူညီပြီးမိဖွာပေးရမလားအဲ့ရမွေးရအောင်လေအဲ့ဒါနာကျင်တာတသက်တာမြင်တင်နေအနှားမှာစောင်းကြောင်ထိုင်နေတဲ့ခင်မွန်းတဲကိုပြောတော့တကားဝကပဲကြည်ဒီအထဲဝင်မှာပါနဲ့သူ့ဘာသာမွေးပါစေမိခင်လောင်းကကျွန်တော်ဝင်လာတော့ညှီတာကိုရက်ပြီးကျွန်တော့ကိုစူးစူးရဲရဲကြည့်နေတယ်ဒါပေမဲ့ခဏနေတော့ပြန်ညှီပြန်တာပဲ ทีตะขาญีราก็ขุนนากาแท้ปูแจดะโหลเว3นาทีหลောင်นี่တော့ဘွန်းစူရေမွာပောက်ပါလေယောကျွန်တော်စောင့်ကြည်နေတာကလေးကထွက်မလာဘူးသူ့ကိုလှဲအဲ့အိတ်ခိုင်းလိုက်ကျွန်တော်ကြည့်ပြီးမယ်လीမရဘူးအဲ့ဒီတကားဝါมาပဲနေရမယ်တဲ့တဘောကအခုလို့ကြည်ခွင့်ရတာကိုပဲတော်လှပြီဒါတောင်တကြီးဩဇာမပယ်ဝင့်လို့ဆိုတဲ့ပုံစံမျိုးကျွန်တော် အ getElementById အောင်လို့ချင်တယ်ရေမွာပေါက်ပြီးရင်တအိမ်ပွင့်သလားမပွင့်ဘူးလားကြည့်မယ်တအိမ်ကညှင့်အားကောင်းရင်မိမကိုတဲ့လက်ထည့်ပြီးမွေးချင်းစိတ်ပေါ်လာအောင်စီမံပြုတ်ပြင်းပေးချင်တာတအိမ်ကပိုညှင့်အားကောင်းလာပြီးမိမကလည်းနေနေချဲ့ပြီးလိုက်တယ်လို့ဖြစ်တာပေါ့ဒါပေမဲ့ဘလို့စည်းရုံးလို့ချင့်ကပ်လို့မရဘူးမိခလေးဝေဒနာပြင်းပြင်းထန်ထန်ခံစားရတော့ပိုပြီးအထန်ကျဲတာပေါ့ အောက်မှာစောင်းကြောင်နေထိုင်နေတဲ့ဖခင်တော်ခမည်းတော်လေးရှင်ဘက်သေးမှတဒိမ့်ဒိမ့်နဲ့ဖြစ်နေမှလားကျွန်တော်ကသူ့ကိုစားစိတ်လှုပ်ရှားနေမိတယ်။အိမ်ပြင်းကဘွားအီလဲအိမ်သေးကိုနားဆွေနေရှာမှာပဲဥဝဲဥဝဲဆိုတဲ့အတန်ဟာဘွားအီအတွက်ဘဝနှလုံးချမ်းမြေ့စေတဲ့တခြင်းတန်များဖြစ်လေမလားခဏနေတော့ကလေးနီတာရဲ့လေးဖောက်ဆိုထွက်ကြလာတယ်။ဖအီလုတ်သူကစီဖန့်လိုက်တယ်။ နောက်ကျောမှာရှိတဲ့ဓာတ်နဲ့ချက်ကျိုးကိုဖြတ်တယ်။ချက်ကျိုးကိုခြီးတယ်။ခြာထားတဲ့ဓာတ်ကိုနောက်ကျောတဲ့အိမ်နဲ့ပြန်ထဲတာတစ်ချက်ပေး။ဒီမြင်ကွင်းကိုကြည်ရင်ရှင်တော်တင်ထားတဲ့စေပညာတွေပဲသွားထားရမှန်းမသိအောင်ဖြစ်ပြီးပစက်အဟောင်းသားနဲ့ဖြစ်နေမိတယ်။ပြက်ကယောက်သားသားလက်ဝါးလောက်ရှိပြီးအရင်းကိုတဖြည်းဖြည်းရှူပြီးတည်တွယ်ထားတဲ့ဓာတ်။အလျားက၈လက်မလောက်များရှိလေမလား။တစ်ပင်ခုတ်လဲဒီသာ ွားပိုးရိခုတ်လဲဒီတာတောဝက်ကိုလ <laughs> ိုက်တော့လဲဒီတာလူကောင်းဖြတ်တော့လဲဒီတာတောင်ယာထွင်တော့လဲဒီတာကြီးလဲမစေးအရက်ပြန်ဆိုတာဝေလာဝေအခုမွေးကင်းစကလေးရဲ့ချက်ကျိုးကိုဖြတ်လိုက်ပြီးမိခင်ကယောဖားကင်လှမ်းပေးလိုက်တဲ့ဥဝဲဥဝဲနဲ့អော်နေတဲ့ក ਲੇ をចោមកជាក់ណែសောင်း ਨੇ ប៉បីតៃ ਨੇ ရှင်បက်မှာសំសអធំကိုមៀញញេឈីတယ် ပြီးတော့မိနေခန်းကထွက်တယ်။တောင်ရဲကိုသွားလိုက်ပြီး"ဟဲ့ခဏလောက်တော့နားပါဦး။တွေးနုနုတာနုနုနဲ့ဒုက္ခတော့ဖြစ်ကုန်တော့မှာပဲ။နင်တို့တောင်ရာကမိသိွေ့ရဲ့လို့မရှိလောက်အောင်အရေးကြီးနေရသလား။မဟာယံကုံမျိုးစည်းတက်ကသူကဆင်းလာတဲ့ဒေါက်တာသိန်းနိုင်ကဒီလိုတွေးနေတော့မှာပဲ။မိမရဲ့ကိုတွင်းကအချင်းချက်ကျိုးစာကိုမချီပဲတန်းလန်းကြနေတာမို့တွေးစတွေးနာကချက်ကျိုးကနေတပောက်ပောက်ကြရင်" ဒေါက်တာသိန်းလှိုင်နာကဖြတ်ထွက်သွားတယ်။ချက်ကျူးကိုမချီတော့ဘူးလားမချီဘူး။သူတို့အဲ့ဒီချက်ကျူးကိုချီရကောင်းတယ်မတိကြဘူး။လူတိုင်းတီလို့မွေးလိုက်ကြတာပဲတဲ့။ရေပိုက်ကောင်လုံးအောင်မပိတ်ရင်ရေတွေဒဇက်ဆက်ကျနေတာမြင်ပူးကြုံပူးကြမှာပါ။အချင်းမမကွာသေးတာ။ကျွန်တော်အိမ်အဝမှာထိုင်နေမိကလေးသွားတဲ့တောင်ရယ်စီငေးရင်စဉ်းစားနေမိတယ်။ မြ ுமா ကလေးမိဖွားမယ်ဆိုရင်တာဖွားဆီယာမနဲ့မွေးစင်မွေးမယ်ဆီယာဝင်စီမဘိုင်းအပ်ပြီးမွေးသူလည်းရှိတယ်လို့ဘွဲရီအများကြီးရထားတဲ့တာဖွားနဲ့မိရက်ပါရဂူစီမမွေးသူတွေလည်းရှိကြလိမ့်မယ်ဒီမှာတော့တာဖွားဆီယာမရှိမွေးမယ်ဆိုရင်နာဂလူမျိုးရဲ့လို့ပဲရှိတော်မလဲသူပါတာသူတို့နီသူတို့တလေးနဲ့မွေးတာကြောင့်ကွဲလွန်သူလည်းရှိချင်ရှိမှာပေါ့အော်ဆီယာဝင်တဲ့လူလူတွေကအရင်ဖြစ်တာလေ ဆရာဝန်ဆိုတာလူတွေကနေပောက်ဖွာရတာဟုတ်လားဖရះသခင်တို့နတ်တို့ကမဖွင့်ပြိုးသေးတဲ့လူတွေကိုပူပြီးများစောင့်ရှောက်လေသလားတွေးကြည့်စရာပဲနာဂရီနဲ့ကျွန်တော်တို့နဲ့ခဏရည်ချင်းတော့꽈ရာအမှန်ပဲနာဂအမျိုးသမီးတွေရဲ့ဘဝကိုကြုံဖူးဖမ်းများတော့နာဂတောင်တန်းမှာတော်ဝင်ထမ်းဆောင်ဖို့တာဖွားဆီယံမအတွေကစံမာရေးဝင်ကြီးဌာနကိုတောင်းခံခဲ့ဘူးတယ် မရဘူးမရရင်ကျွန်တော်ဘာသာလေးချင်းပြိုးထောင်မယ်ဆိုရဲစိတ်ကူးနဲ့ပြိုးထောင်ကြည့်တယ်။မုံရွာမှာအရန်သားဖွားတင်နှင်းကျောင်းလိုကျောင်းမျိုးပေါ်ထွက်လာဖို့ကျွန်တော်ကြံဆောင်ခဲ့တယ်။ယုံချုပ်ကိုခဏခဏတောင်းတော့တာဖွားဆီယမ်မရှေ့ရောက်ခွဲတန်းကြတယ်။ကို့ရီမှန်ချက်ပေါက်မြောက်လို့ပြောတာပေါ့ဒီဆီယမ်မတွေကိုတောင်းပေါ်မှာအမှုထမ်းခြင်းအောင်ကျွန်တော်စည်းရုံးပြောဆိုတယ်။ဆောင်းရံရှောင်းရံတွေပြောရတယ် သူတို့ဒလေထုံးစံတွေတိအောင်ကြိုပြောထားရတယ်။သူတို့ယင်ကျေးမှုတွေရိုးရာတွေကိုလည်းလေးစားဖို့တင်ရတယ်။ဂျေနိုစီးယုံနာဤစနစ်မှာ돠ရတယ်။ကျွန်တော်မောသည်အမောမပြေဖြစ်သွားပြီးတောင်မော်ကိုဆီယားမတွေရအောင်돠ကြရတယ်။သူတို့အလုပ်သူတို့လုပ်ကြတယ်။ဒါပေမဲ့တရားမှမအောင်မြင်ဘူး။ခလေးကိုမိဖွာပေးဖို့မဆိုထားနဲ့ကိုဝင်ကိုစန်းကြည့်ခွင့်အောင်မရကြဘူး။ သူတို့ဘဝမှာမိဖွားတယ်ဆိုတာဘာမှထူးဆန်းတဲ့ကိစ္စမဟုတ်ဘူး။ဒါလူသဘာဝတစ်ခုပဲ။ပြေတနာလည်းမဟုတ်ဘူး၊ဒုက္ခလည်းမဟုတ်ဘူး။စိငဲခြင်းလည်းမဟုတ်ဘူး။လူရယ်လို့ပြစ်လာရင်လူတယောက်လုံရတဲ့အလုံးလို့သူတို့သဘောထားကြတယ်ထင်ပါရဲ့။နေကင်းကာဖြူနာဂလူမျိုးတွေ ਨੇ အနေကြာတဲ့အခါသူတို့ဘဝကိုတံမိုးထားတတ်လာတယ်။သူတို့ဓလေတွေကိုစိတ်ဝင်စားကြမှာအမှန်ပဲ။ သူတို့ယင်ကျင်းမှုကိုချ िख င်စိတ်ဝင်လိမ့်မယ်လူသားချင်းစာနာစိတ်ရေကျင်းကတော့တယောက်နဲ့တယောက်တူမှာမဟုတ်ဘူးစာနာစိတ်အလွန်နှဲပါတယ်ဆိုတဲ့လူလဲသူတို့ ਨੇ တသားတည်းနေဖို့ကြိုးစားရင်စာနာစိတ်ရေကျင်းမြင့်တက်လာလိမ့်မယ်နာကတိုင်းရင်သားတို့ခင်မမိဘူးခင်နောက်ကြသူတွေစာပေမတတ်အသိဉာဏ်နည်းသူတွေလို့ထင်ရင်အမာကြီးမားလိမ့်မယ် ကျွန်တော်အလို့သဘောပြောဆိုရေးသားနေရမဟုတ်မယ်ဆက်ဖက်တဲ့အခါသဘောပေါက်နားလဲပါလိမ့်မယ်ကျွန်တော်ကိုရန်ကုန်ကနေစေးတွေများများဆဆမထောက်ပတ်မီတောင်မော်တဲ့ရင်လားတွေပါတွေမရခင်ကကျောဘောအိတ်တလုံးစီနဲ့ဆရာတပည့်ခီးဆန့်ကြရတာလीတောင်မော်ရွာလေးတစ်ရွာရောက်သွားတယ်အဲ့ဒီရွာသူရာသားတွေကျွန်တော်ကိုမမြင်ဘူးခြားဘူးခြားဘူးနားဝါရှိသူတချို့ရှိတယ်အဲ့ဒီအဲထဲမှာရွာသူကြီးလဲပါတယ် ကျွန်တော်ရောက်တဲ့အချိန်မှာခွဲရစိရမယ်လူနာဒီရွာမှာတယောက်မှမရှိဘူးလူနာရောရှိတယ်သူကအမျိုးသမီးဝမ်းတွေတွားနေတာတွားတာမှဗိုက်ပောက်တွားနေတာဆန်စည်ရီလူဟာရီးတဲ့ကျွန်တော်ဒီစကားလေးကြရရင်ထဲမှာတိတ်ကငယ်ဖြစ်သွားတယ်ပြေတနာတော့စားပြီးကျွန်တော်မှဝမ်းပိတ်စေတာလာဆော့ဖလူဟာလည်းမပါဘူး ကြွ ch ay ch aya, lo, ok ့ချိန်စင်ရာပလင်းဝေလို့တစားထုတ်တောင်မပါဘူးဆေးမျို eno, းတို့ငပြောသည်မီးဖုတ်ကျွေးရအောင်လေရွာကတောင်ထွတ်မှာငပြောသည်ကမရှိကာလဝံမဟုတ်ပါခြင်းနဲ့ဆူတောင်းရုံကလွဲကျွန်တော်ဘာမှလုံမပေးနိုင်ဘူး MBBS ဆရာခဲ့တဲ့ဆရာဝန်တယောက်လူနာရေကိုရှာဖွေကူတာခြင်းလို့ဒီလိုခရီးဝေးကြီးကိုလာခဲ့တာကိုရှိမှာလူနာရှိနေပါရဲ့နဲ့ကျွန်တော်ဘာမှလုံမပေးနိုင်ဘူး ပါတဲ့ टेट्रा ไซကလင်းကလူနာကိုပဲแหนမမနေဘူးသူတို့နဲ့စရာကအသားခြောက်တွေမိဖို့ပြီးအဝစားခိုင်းတယ်ပြီးတော့ခေါင်ရီတွေတောက်ရမယ်တဲ့အပေါ်ကတော့အောက်ကထွက်ပဲတဖြည်းဖြည်းနဲ့လုံးသွားပါတာ टेट्रा ไซကလင်းဆက်လုံးတော့ကျန်သေးတယ်ကိုုံအောင်တောက်မသွားရရှာဘူးသူတို့ထုံးစံအတိုင်းတကြူတာရှင်တလောင်းလောင်းအေးတရွှဲရွှဲနဲ့၄လပိုင်းကြာရွာလေကအမျိုးသားတယောက်ဝမ်းတွေလျှောပြန်ရော ကျတော့မှတက်ထရာစိုက်ကလင်းမဲ့ပါတယ်။ဟိုအမျိုးသမီးဆီကကျန်းနေဆဲလုံးပေးရတယ်။ကုံရင်ဆက်ဖြေးပေးမယ်။နတ်စရာရဲ့ကုထုံးကလည်းမပြောင်းဘူး။အသားချောက်တွေမြည်ဖို့ပြီးစားနိုင်တဲ့လောက်စား။ခေါင်းရီလဲဝင်းနိုင်တဲ့လောက်ဖြစ်တော့ပဲ။ဒီမောင်လည်းပြုတ်တာပဲ။ဟောနောက်တယောက်ဖြစ်ပြန်ပြီတဲ့။ MBBS စင်း लाईन ဘာလို့လို့ပါဂိုင်းရမှန်းမသိဘူး။အနာအသည့်ပြီးစေမရှိဘူး။ မင်းနဲ့နဲ့အမျှတိတ်ခကြသလိုခံစားရတယ်။ဘာလို့ရင်ကောင်းမလဲသိလဲစဉ်းစားစဉ်းစားဝမ်းရောဂါနောက်ထပ်မကုဆက်အောင်ဒီပြင်းရွာတွေမပြတ်အောင်တိမ့်လိုက်ကြန်စန်းစဉ်းစားပါဦး။မင်းဒေါက်တာဆူအကြံရပြီကျနောအကြံကရွာကိုဒီအတိုင်းထားရစ်ခဲ့ပြီတရွာလုံးကိုင်းီးဆက်ยาပတ်သက်ยาဆွေရှိยาမျိုးရှိยาတငယ်ချင်းရှိยาမိတ်ဆွေရှိยาပြေးကြရင်အတိအပြောင်းနေမယ်။ ဒီအကြံတကြီးကိုသွားကြောမယ်။ဒါမှအချိန်မီမယ်။အမြန်သွားမှအခုသွားမှကျွန်တော်လဲမကုနိုင်တဲ့အတူတူခရီးတစ်ခုကိုထွက်လိုက်ရင်အသက်ရှူပေါ့ချောင်မယ်။မျက်နှာပူတက်တာစိတ်တက်တာရရမယ်။လူတွေတေးနေတာတဖြုတ်ဖြုတ်နဲ့ဒီအတိုင်းလက်ပိုက်ကြည်နေရတာတော်ဝင်တည်တဲ့ရှားဝင်အဖို့စိတ်ပင်ပန်းပြီးအနေခက်လာတယ်။ တကြီးသွားတွေ့ပြီးကျွန်တော်စိတ်ကူပြောမယ်လို့တော့တကြီးကအလုတ်တွေများနေတယ်၊ရွာသားတွေကိုညွှန်ကြားနေတယ်၊ကွယ်လွန်သူတယောက်ရဲ့အိမ်တလုံးကိုမိရှုနေကြတယ်၊နံပေးအိမ်တွေကိုမကူးဆက်အောင်ဆောင်ကြည့်ရင်ရွာသားတချို့ကိုတော့ညွှန်ကြားကြရပြီးအရေးကြီးညွှန်ကြားနေတယ်၊သူအလုတ်ပြီးအောင်အထိကျွန်တော်တို့နှစ်ယောက်ဆောင်ကြရင်စကားပြောခွင့်သာတော့ဒီလိုဆက်နေလို့တော့မဖြစ်တော့တဲ့အကြောင်းကိုသားလူကနေ decision ပြောရတယ် ပြီးတော့ကျွန်တော်တို့ခရီးဆက်ကြမယ့်အကြောင်းပြောတော့ဆီယမ်မပြန်ပါနဲ့အခုဒီရွာကနေဘယ်ရွာမှရွာပြင်းမထွက်ရတော့တယ်လို့ရွာထဲကလည်းအပြင်လူတွေဝင်ထွက်သွားလာခွင့်မပြုတော့ဘူးတဲ့နေခင်းကြောင့်တောင်ကပြူထုတ်လိုက်တဲ့သဘောပဲသူ့ရွာတကားနှစ်ဖက်စလုံးကိုပိတ်လိုက်ပြီးဝါးတွေတန်းစီဆိုင်ထားတာလှံနှချောင်းကိုစက်ချေခတ်ပြီးစိုက်ထားလိုက်သေးတယ်လှံမှာတက်ထားတဲ့ပပွားနီနီတွေကလာမယ့်သူတွေကိုမလာကြနဲ့ ခြံမဲ့သူတွေမထွက်ကြနဲ့အနေရရှိတယ်လို့နှင်းနေတယ်လို့ပဲပြီးတော့တစ်ကိုင်းတွေခုတ်ပြီးလမ်းမှာပိတ်ဆို့ထားတယ်။စိမ့်ဆူရွှင်လန်းရမယ့်တစ်ခက်တွေကအညှိုညော်နေကြပုံကလည်းခြောက်ခြားစရာလေး။ဒါသူအမှတ်အသားဒါသူတို့ရဲ့သင်္ကေတတွေပဲ။ဒါတင်းကျက်တဲ့စီကံပဲ။အလုံးလိုက်နိုင်ရမယ့်အမဲဥပဒေကတူစီကံလေး။ဒီလိုစီကံလှောက်ထားပါရက်နဲ့ရောင်လို့မှရွာပြင်ခြေတလမ်းမကျူးလေနဲ့။ ရောင်လို့မှရွာတဲ့ခြေတစ်ဖက်မချမိစေနဲ့ဓာတ်နဲ့ပိုင်းရင်ပိုင်းမယ်တူးမိစာမိရင်လဲမိမယ်လှန့်ချက်တွေရောက်ချင်လဲရောက်လာလိမ့်မယ်ရွာထဲမှာဟိုအိမ်ဒီအိမ်မကူရဘူးကို့အိမ်မှာကိုနေအိမ်အကျယ်ဆုံးတဲ့ဒါသူတို့ရဲ့ isolation method ကျွန်တော်တို့ကျောင်းသင်ယူတဲ့မှာသင်ရတာမျိုးနဲ့ခက်ဆင်ဆင်တူနေပါပေါ့လားဒီလိုပညာတွေတက်တဲ့သူတို့ကိုကျွန်တော်မလေးစားပဲမနေနိုင်ဘူး အ eri ရက်တ e ွေမှာတော့သူကြီးဟာစိတ္တေတာတခုမှာမာရှယ်လောထုတ်ထားတဲ့စစ်ဗိုလ်ချုပ်ကြီးတယောက် ਨੇ တူတယ်။ကျွန်တော်လဲစားသတိတောက်သတိတထိတ်ထိတ်ရင်တမမမနဲ့အခောင်းရေတောက်တာတော့ဘိုက်သေးမှာလေမုန်တိုင်းစင်နာကိုပဲလည်နေဝန်ကွဲပါကြည်ဆူတောင်းနေရတာ။ကျွန်တော်တို့ကိုတော့လူပြိုတွေစူဝေးအိတ်ဆက်ကြရဲပမ်မာနေရချတာပေးတယ်။လူပြိုရိတ်တာဆိုပါတော့ အပိုတန်ပရိုတင်းနာဂတောင်တန်းဟာတစ်ပင်ဝါးပင်တွေနဲ့အုံဆိုင်ပြီးစိမ့်ဆိုးတဲ့အရက်လီကောင်းလီတန်းတွေနဲ့ထုံနှန်းနေတယ်။မြေမာကပ်ပေါက်တဲ့တောပန်းတောင်ပန်းအကြောင်းစုံတွေရှိတယ်။ပြီးရင်တစ်ပင်ထက်မှာတစ်ခွားတွေရှိတယ်။တောပန်းတောင်ပန်းမှာဝေးရီလာဆုပ်ကြတဲ့ပတုံးလေးတွေလိပ်ပြာအောင်စုံတွေရှိတယ်။ဘဲနေရဘဲအပင်ဘဲအပွင့်ကမွှေးနေမှန်းမန်းစားမရတဲ့ပန်းရနံ့တွေလည်းရတတ်တယ်။ လေချင်းစပွဲလေချင်းစပွဲအရက်ပါကျွန်တော်သွားနိုင်သလောက်ခြစ်ဆန့်နေတယ်ကျွန်တော်မရောက်ခဲ့တဲ့အရက်တွေလည်းရှိတာပေါ့သူတို့ကဘဝသူတို့ရဲ့ချက်စရာယင်ကျင်းမှုမြန်နိုးစရာတယ်လီတံမိုးထားရမယ့်ထုံးစံတွေကိုကျွန်တော်သိอยู่မှတ်သားတယ်သူတို့ကိုချက်ခင်ရင်သူတို့ဘဝမြင့်တင်ခြင်းရင်သူတို့အကြောင်းတည်ထားလေကောင်းလေဟုတ်လားတရွာနဲ့တရွာအဝေးကြီးသွားရတာမျိုးလည်းရှိတယ် စာရေ si an, er. er. းစရာမောင်းမဲကတော့ကရင်ပြည်နယ်ကတိတ်မြင့်တဲ့တောင်ကြီးတောင်ကိုကြော်ရတဲ့အခါပင်ပန်းမောဟိုက်လွန်းလို့တက်နိုင်ရင်သူ့ရဲ့ကပ်ပဲအိတ်တောင်ခဏဖြုတ်ထားလို့ရရင်ဖြုတ်ထားခြင်းနဲ့လို့စာဖွဲ့ဘူးတယ်။ဂျင်တော်လဲရွာတွေဝေးတဲ့အခါတောင်တွေမဆောက်တဲ့အခါဒီလိုအတွေးဆန်းဆန်းအတွေးမျိုးစိတ်ကူးပေါ်မိတယ်။နာဂရီလိုကိုလုံးတီလမ်းသွားရတာလူသက်သာမင်းထင်ပါရဲ့ဆိုတဲ့အတွေးမျိုးပါ။အင်ဂျီရီဘောင်းမီရီဟာ ချွေးတွေနဲ့တရွှဲရွှဲဆိုရင်ဝင်းတော့ဝင်ပိုးတခုလိုပဲဟုတ်လားလမ်းကလည်းကျင်းတဲ့နေရလူတကိုစားဝလုံးတန်းပေါ်လမ်းလျှောက်ရတာနဲ့ခက်ဆင်ဆင်တူတယ်။တောင်ပြူကြလို့လမ်းမြေပါသွားတာလက်လက်ဆက်ဆက်ကြည့်ရှိသေးတယ်ဆိုတာမျိုးတကယ်ကိုတဆွန့်ဆန့်ပြားသွားရတာလဲကြုံရတယ်။တောင်ကြားမှာလေတွေကတိုက်နေလိုက်တာတဟူဟူနဲ့အတန်တွေကိုမြည်လို့လူများလွှင့်ပါသွားလိမ့်မလားအောင်းမေးရတဲ့တောင်ကြား မြောင်မြောင်တွင်ဒါအပြင်နာဂတွေထထထောင်ထားတဲ့ထောင်ချောက်တွေကိုလဲခယူးဆိုင်ရတည်တယ်။ကြားတို့တောဝတ်တို့ဂျေတရေထောင်တာပါပဲ။ဒါဗိမဲ့အဲ့ဒီအထယ်လူဝင်မြင်တော့ဘယ်တက်တာလိမ့်မလဲ။အခန့်မသိရင်အသက်တည်သွားနိုင်တယ်။နာဂအမျိုးသားတွေဟာအမဲလိုက်တောကြတဲ့ mouse ကောင်းတွေပဲ။သူတို့ရဲ့ဘဝကပြထမ်းလို့ mouse ဖြစ်ရတာလေ။တာငားရှာတဲ့အရေး အသားကိုအမဲလိုက်တဲ့နင်းရဲ့ဖြည့်ရှင်းနေကြားထောင်တာတွေ့ဘူး रे ကြားကိုအသားစားကျင်လို့ထောင်တာမဟုတ်ဘူးလူရဲ့ဇာတိမှန်အမျိုးကောင်မြင့်တင်ကျင်လို့ထောင်တဲ့သဘောထောင်ချောက်နဲ့ထောင်တာလေထောင်ချောက်စင်ပုံအမျိုးမျိုးတရွာနဲ့တရွာတက်လူမျိုးနဲ့တက်လူမျိုးတူကြမှန်းမထင်ဘူးတွေ့ခဲ့ဘူးတာတော့ဝရုံပင်ကြီးတဲ့ကတောင်းတဲ့ဝါးတပင်ကိုအတုံးချထားတာဝါးပိုးကြီးထင်မာရဲ့ ဝါပိုဝါပင်ကြီးကိုတငယ်ချင်းတတဲ့ဝိုင်းပီဆွဲချကွေထာကြရတာခ้าငယ်ပုံဖြစ်အောင်အဲ့ဒီမာမာကျိ ए, ုးခွေထားတာကိုချီတယ်။ကြားချစ်ရအွဲ့များတဲ့နေရာမှာမြေကြီးကိုတူးပြီးမျောခွေးကတင်ငုံနဲ့ထိန်ထားတာ။ကြားကတင်ငုံခလုတ်ကိုထီထိုးမိရင်မိပြီးမလွတ်တော့ဘူး။ဇနော်တွေးခဲ့ရတာကတော့သူတို့ကြောက်ကဘာပဲကြတဲ့ဝါပိုဝါယုံကဝါပင်ကိုယူမိပြီးကြားကူတော့မိပါရဲ့။ ကြားကသူတို့မျောမန်းတဲ့ဘက်မှာတွဲလွဲမကြပဲခြေကပားပဲရောက်နေတယ်။ဝါပိရင်ဝင်ပြီးခုံလဲပြန်ရင်လေကြားကလွတ်သွားနိုင်တယ်။လက်တဖက်မိနေတာဆိုတော့ကြားကလူတန်းကြားလူနဲ့ရာရင်ကိုဒေါသတကြီးကြီးနဲ့ဝုံတိုင်းကျနေတာ။သူတို့ဒီအကောင်ကိုအငက်ထားမယ်။တေလူမျိုးပါဖြစ်မှစွန့်စားပြီးဝါပိရင်ကိုခုံလဲကြမယ်။ကြားရရင်သူတို့အစွဲကိုလဲပင်းမှအမျက်တနှိုးစင်မယ်။ ခြေသေးလက်သေးရိယူမယ်ကလီစာရိထုတ်ပြမယ်အကြီးကွန်ကိုတော့တံမိုးထားတယ်ဒါကြောင့်တူမီနဲ့ပြစ်မချဘူးလှန်နဲ့လှန်မပြစ်ချဘူးကြားရီကိုအချောက်လန်းဝါထန်းတွေရက်ပြီးမူလာကြားအရှင်နဲ့တူအောင်ပုံသွင်းတယ်ကြားကိုကိုကိုွဲတဲ့လူမျိုးတွေရှိတယ်သူတို့အတွက်အလွန်အဖိုးတန်တယ်အဲ့ဒီလူမျိုးတွေစီမှာကြားအကြီးကွန်သွားဝယ်ရင်မရောင်းဘူးတော်ဝက်လဲသူတို့ရအောင်ဖမ်းတယ် တော်ဝက်သားဟာစားလို့ကောင်းတာအမှန်ဓာားတွေလှန်တွေနဲ့ဖမ်းကြတာတူမီကမြင်များဆဆရှိတာမဟုတ်ဘူးအခန့်မသိရင်တောဝက်ပက်တာခံရတတ်တယ်။ဝက်ဆွဲကတော့သူတို့အုပ်ထုတ်မှအလှဆင်တယ်။မြောက်ကူဖမ်းတဲ့လူတယောက်တော့မြောက်ကတိုက်ခိုက်လို့နရွက်တွေနဲ့ဘဲဖက်မျက်နှာပြင်တစ်ချမ်းဆုတ်ပြက်လာတာလဲကူတာချုပ်ပေးဘူးတယ်။တတော်တော်ကိုရုတ်ပြက်ဆင်းပြက်ဖြစ်သွားတာ